ကျွန်တော်ဆ iamma နဲ့ကျွန်တော်တွေ့ရဟောပြောပွဲတွေတော်တော့ကျွန်တော်ကလည်းစာသင်မတတ်တဲ့လူတစ်ယောက်ကနေပြီးတော့လူစားကြီးဆရာဖြစ်တော့အညာဘက်မှာသာတွေ့တယ်ဒီလိုဟောပြောပွဲကျွန်တော်ဟောပြောပွဲကိုလာနားထောင်တဲ့ဆ iamma ကဆ iamma ကဒီလိုအရှိမကောဂုံလင်းနဲ့ထိုင်နေကျွန်တော်ကကျွန်တော်ဆ iamma လို့ကျွန်တော်မှတ်မိတာပေါ့ကျွန်တော်ပြေးသွားတယ်ပြေးသွားပြီးတော့ဆ iamma လက်ကိုလှမ်းပြီးတော့ကိုင်းတယ်ဆ iamma လန့်သွားတယ်သဘင်ရှိရှိနဲ့ကျွန်တော်ဂျင်းပေါင်းမိနေဆိုလန့်သွားတယ်သူ့လက်ကလေးကိုကိုင်းတော့ကျွန်တော်လှည့်ကြည့်ကျွန်တော်သူ့ပြောတယ်ဆ iamma ကျွန်တော်မှတ်မိလားဆ iamma ကျွန်တော်တော်တော်ကြာကြာကြည့်ပါကြည့်ပြီးတော့မှငတ်တာရဲ့ဆ iamma လေစာတင်ကြောင်းနေအများကြီးတင်ခဲ့တာငတ်တာတော့ရုတ်တရက်ပဲမှတ်မိပါတော့မင်းကဘယ်သူရောဒါလမ်းမေးသေးတယ်ကျွန်တော်အတူပြောတယ်ဆ iamma ရဲ့ကျွန်တော်နာမည်စောကြည့်ပြုလို့ခေါ်ပါတယ်ဆ iamma မှတ်မိမယ်လို့ထင်တယ်အဲ့လိုမှဆ iamma ပြုံးအော်စောကြည့်ပြုရဲ့မင်းတော့ငါမှတ်မိတာပေါ့မင်းကအတန်းမှာနှစ်နှစ်တောင်နေသွားတာပဲဒါကျွန်တော်လက်ကလေးကိုင်းပြီးတော့ပြန်ပြောသေးတယ်ဗျဟဲ့စောကြည့်ပြီငငယ်တော့စာသင်မတက်တဲ့ခလေးတယောက်ကအခုစာသင်ညောင်းနေစာသင်လို့မတက်တဲ့ခလေးတယောက်ကအခုစာပြီးဟောပြောပွဲတွေလာနာထောင်တနေပြီပေါ့အမနာသူကျွန်တော်ဟောပြောပွဲလာနာထောင်တာကျွန်တော်ပြောမယ်ဟောပြောပွဲသူလာနာထောင်တာအကြီးတော်ဆိုပြီးသူလာနာထောင်တာကျွန်တော်ဘာပြောအမှန်မသိအော်ငငယ်ကစာသင်လို့မတက်တဲ့ခလေးတယောက်ကအခုကြတော့စာပြီးဟောပြောပွဲတွေလာနာထောင်တနေပြီပေါ့အချင်းမပဲကုနာဆ iamma လေးလို့အစီအစဉ်ကြီးညာပေးပြီးယခုဆက်လက်ပြီးဟောပြောပေးမယ်သူကတော့အစာကြီးဆရာအကြီးတော်ဖြစ်ပါတယ်ဆ iamma ကစင်မောခေါင်းထောင်ကြီးတယ်ကျွန်တော်လက်ကလေးကိုခါချပြီးတော့ပြောတယ်တိုင်းမင်းနဲ့ငါတို့ငငယ်ရအကြောင်းနှောင်းမှပြောချင်တာပေါ့အခုဆရာပြောတဲ့စကားကလေးကိုဆ iamma ကြားချင်လိုက်တော့အမှန်တော့ကျွန်တော်ပဲတက်ပြောဒါပေမဲ့ငယ်စဉ်ကအင်းမတဲ့စောက်တော့မကြတဲ့လူတစ်ယောက်ရဲ့လက်ကိုသူခါချပါတယ်ဖြည်းဖြည်းချင်းခါချရတယ်ကျွန်တော်ဘာမှမပြောပါဘူးကျွန်တော်စင်မွန်တက်လာတယ်သူကျွန်တော်ကြောင်ပြီးကြည့်နေတယ်သူထင်တာမိုက်ဒီပိုင်လာပြင်းတဲ့လူလို့သူထင်တယ်စက်သမားလားအလို့သူထင်တယ်ကျွန်တော်စင်မွန်တက်ပြီးတော့စကားပြောတယ်ဟာတဆာကြီးဆရာဖြစ်တဲ့အတွက်ဟာတပြောပြတယ်လူအလုံးရည်တဲ့အချိန်မှာသူကျွန်တော်ကြောင်ပြီးကြည့်နေတယ်အောက်ကနေဒီကောင်ဘာလုပ်နေတာရောအဲ့ထက်ပိုကောင်တဲ့ဟာတတွေပြောတော့အလုံးရည်တဲ့အချိန်မှာကျွန်တော်ဆ iamma ရဲ့မျက်ရည်ကြတာကိုကျွန်တော်မြင်လိုက်ရတယ်။ဆ iamma ကျွန်တော်ကြည့်ပြီးတော့မျက်ရည်ကြ။မျက်ရည်သူတုတ်။ကျွန်တော်စင်မော်ကနေပြီးတော့ကျွန်တော်စဉ်းစားတယ်။ဘာဖြစ်လို့ကျွန်တော်ဆ iamma ကြည့်ပြီးတော့မျက်ရည်ကြတာရော။ကျွန်တော်စဉ်းစားမိတယ်စင်မော်မှာနှစ်ခုတော့ဖြစ်နေတယ်။ပထမတစ်ခုကတော့အင်မတန်စက်တော့မကြတဲ့လူတယောက်စင်မော်ရောက်နေတဲ့အတွက်တိုင်းပြည်အတွက်နင်းတာတဲ့ထင်မိမျက်ရည်ကြတာလေဖြစ်နေတယ်။နောက်တစ်ခုကသူတို့ဆုံးမမှုငယ်စဉ်တွေကနားမလည်ပဲနဲ့စောကြည့်ပြီးတော့ねအကြီးတော်ဖြစ်လာတဲ့လူတယောက်အတွက်မြိတ်ကြတာလေဖြစ်နိုင်တာပေါ့ကျွန်တော်ထိုင်ပြောနေတယ်ဆ iamma ကမြိတ်လေးတုတ်ပြီးတော့ကျွန်တော်ဟောပြောပွဲမပြီးခင်မှာထပ်ပြန်သွားတယ်ကျွန်တော်ဟောပြောပွဲကနေ့တိုင်းရှိတာကိုမနှက်ပြန်ကြလို့ရှိရင်ဘယ်နေရာလဲမသိထားလိုက်ပါကျွန်တော်သွားပြီးရင်ကျွန်တော်မြစ်ကြီးပြီးရင်နောက်တနေ့ကျွန်တော်တို့အဲ့လိုမျိုးလိုက်ပြီးတော့ပြောနေရတယ်ကျွန်တော်သိချင်တယ်ဆ iamma ဘာဖြစ်လို့ကျွန်တော်ကြည်ပြီးမျက်ရည်ကျတာတော့ကျွန်တော်သိပြီးတော့သိချင်တယ်ကျွန်တော်မိကွန်းမှမကြုံလဲအဲ့ဒါနဲ့ကျွန်တော်ဆရာကြီးဆရာတွေသွားကျွန်တော်နောက်ကလိုက်ခဲမယ်ဘာဖြစ်လို့ဆ iamma ကျွန်တော်ကြည်ပြီးမျက်ရည်ကျတာလဲကျွန်တော်သိချင်တယ်အယွာကိုဆ iamma အိမ်ကိုကျွန်တော်စုံစမ်းပါစုံစမ်းပြီးသွားတော့ဆ iamma ကပြင်းအောင်အိမ်ကလေးပဲတည်တည်ကလေးပါသူမလေးတယောက်နဲ့သူနေပါတယ်ကျွန်တော်ရောက်သွားတာသူနဲ့တွေ့ချင်လို့ဆ iamma နဲ့တွေ့ချင်လို့ဘာဘယ်လိုပြောလာစောကြည့်ပြီလို့ပြောလိုက်ပါဩအဲ့ဒါဆိုလို့ရှိရင်ဒီမှာထိုင်သူအဂံကလေးကတကယ်တတိကလေးပါပဲနှစ်ယောက်ခုံလေးတစ်ခုံရှိတယ်တယောက်ထိုင်တဲ့ခုံနှစ်ခုံရှိတယ်ကျွန်တော်ဖြစ်ချင်တော့နှစ်ယောက်ထိုင်တဲ့ခုံလေးမှာကျွန်တော်ဝင်ထိုင်မိတယ်ဖြစ်ချင်တော့ကျွန်တော်ထိုင်တဲ့ခုံကကျွန်တော်ဆ iamma တခန်းနဲ့ရှိတဲ့အခန်းကပ်ရက်ဖြစ်နေငါတို့ပြာလီပဲကားပါအဲ့ခလေးကဝင်သွားတယ်ဆ iamma ကိုသွားပြောတယ်ဆ iamma ဆ iamma ရဲ့တပည့်တစ်ယောက်ကဆ iamma ကိုတွေးချင်လို့
Pin sin za siam masur, a yang wan tara wa tu tu beti au la tu ya. He, buturo, buturo nga butu la tu ya. Ai tu ma li ya pyo re. So chi bi lu pyo re siam ma ye. A li chi ma siam ma ye ngu tan ngu chino sa pyo cha wa. Chino na me cha ra ne siam ma ngu re. Chino a ho to re. Ba pyo lu chino na me cha yo ne ngu ra ro. Chino pyan sin sa mi re. Siapa pun macam orang belok dalam suka buraru, macam orang ngaji ni canggah lusuri ba. Siapa pun macam orang belok dalam suka buraru, tapi lu macam orang nama cara yang nenggoraru, macam orang tap yang macam apa, tapi macam orang tap macam ni mau, balu le, macam orang ciri apa ni leh cima, siapa yang sekarang macam orang tip biru tip cina we, macam orang tap macam mau, tak insaf le, terus ni cara yang kama siapa ga tua lah ba. Tujima, debak lihat cepat, ye lihat tu biar cula. Kena jenab ye bida wa jenab niyo thayne kuma thayne, siapa katya thayne kuma, lawan thayne bar. Di kaca lo jenab lagli itu langkai mar, meninya jenab tu lagli kai mi bar. Jenab lagli itu kaca, di kaca lo jenab lagli kai mi lo cipi cipi lo yani bar. Tepokar tu lagli ya nunu lagli pinne, tepokar tu imbatan mago tepok calo. Lau yang ni dia tu bapa. Jono mire sama. Meninya galai, jono minane semua minane sama mii cawi. Di ni jono nemu cayu ne sama papi lu kelungguararu. Tu biar mire ngata sajibu membelu tenuru. Sama ye, jono tenaror naku bepi nai mar. Emana satu macam lu dia. Semua yang ni dia tu, tapi dia ni lah dia timur, dia ijar lah dia pinai ni. Tamam huye, siapa ye? Siapa loye? Tonton semua mahu, nampak bima, nale dia ludiya, nama jin dia ludiya tu, piti pih piro, dia ijar lah dia pinai ni. Siapa ga piu mal? Piro tu dia piu le, ngata. Siapa tak cakap setiu, pensen yuri setiu, cang siapa lo kebal? Tapi me, siapa pensen yuri setiu? Sandhane mana sura makhoite pau, cunot kama mesin rami je sekalung pihpare. Dia cang siamari, cang tu cang nari, cunot siamar biro sekalu di chana thajiba. Sandhane mana re, cunot kama mesin ramiu. Paman bata sene sekalung pihpare, mana ne sana sura, paman bata sene sekalung pihpa. Baju lo biro rum siamai, tay. Ngat jauh ma, tade. Ngak cang dah mana mia, coba tak gunung ni awam, siapa piam, ini ni apa mesra, sini siapa tengkeb, ah siapa ye sanab, jono siapa kat jono biola yosi mal tay, siapa ada caw seti, pensiun ukebiwa, tapi sanane mana mesra, siapa tak kamar kuegeh buau, ngak taye, minta ye cina mesra, siapa semu sawa. Tapi siam saat ini kelihatan mian pada zonununye awam esrawe siam seunga zakir. Aduh siam aida metingkir. Di mana sini de? Jom siap siam mana mian? Alunga kuye jomu jomago. Siam piam eh engineer piam eh pada zonununye awam esrawe. Sini tembibar. Daro aman dia bawa. Bajaru. Kau yang jangan tu jangan awak bukan orang kau sendiri na, mesia awam piye mesra sana ba. Tadi mika, kau nak jangan biar dia time, mesia ni balu malu, tu orang mesti itu, siawam mesra bahamam mesti, ini ni mesra bahamam mesti, tapi mika kau kau siawam piye sendiri na, sini biar dia ka, mesia ni balu malu, siawam lama, ini ni lama sebiji, yang piye ba, ada tu di lah sama di ba. Di jang ma. Saat ini saya siapa, mesti awam piam, mesti engineer piam, mana mar? Mesti baca zaman ini awam, mana apa? Sana apa? Nada kube, segelung putu apa? Mesti awam piku piam, mesti engineer piku piam, mesra mana piam?